6တန်ရာရစဉ်ရိုက်နှက်ဖမ်းဆီးခံခဲ့ရတဲ့မန္တလေးမြို့မှာဆန္ဒပြယဟန်တပါ3လကျော်တဲ့အထိအဆက်အသွယ်မရတာကြောင့်အသက်အန္တရာယ်ဆိုးရိမ်နေရတယ်လို့မန္တလေးမြို့ကံတွေကပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်နေ့ညပိုင်းကချမ်းရည်သာဆန်မြို့နယ်လမ်း90 33လမ်းနဲ့34လမ်းကြားကတင်ကစားကြောင်းတိုက်စီးနှင်းခံရစဉ်ကဆရာတော်ဦးစံနီမှာဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့မန္တလေးတံခါးတမကကဆရာတော်တချို့ကမိန့်ပါတယ်။တဲ့နေရဖွင့်လာတဲ့အခါမှာကိုသူရအောင်တော့တဲ့ကိုပိုးလုံးတော့တဲ့နေကြရမယ်ဥစံဒီမှာဆရာတော်တဲ့ကိုတော့ဘာမှကောမကြောက်ဘူးပြောတာဆိုတာလည်းမတွေ့ရောက်သေးဘူးရောက်နေတယ်အတင်းမှရှိတယ်ဆိုတာဥစဉ်တော်လည်းအခုတိမကြောက်သေးဘူးကြာအချိန်ကြည့်ပြီးတော့တွေ့ရတာပေါ့ဗျာအဲသူသူ့ရဲ့မိသားစုတွေကဥစဉ်တော်ကလည်းတွေ့ရင်ရတာပေါ့စစ်တွေလည်းနေရကြဘူးသူ့မိသားစုတွေလည်းစစ်တွေနေရသေးဘူးလို့ဥစဉ်တော်ကတဲ့ရထားတာဟောစစ်ကောင်စီတပ်တွေကတန်ခါ4ပါးနဲ့ចောင်းသား9ဦးခန့်တို့ကိုလက်ပြန်ကြိုးတုပ်ပြီးမေးမြန်းစစ်ဆေးနေစမှာတပ်တော်43နဲ့ဝါတော်23ဝါရှိတဲ့ဦးစံဒီမှာဟာအုတ်တိုင်းပေါ်မှာခုံချထွက်ပြေးစဉ်ចောင်းရှင်မှာစောင့်နေတဲ့စစ်ကောင်စီတပ်သားတွေကရိုက်နှက်ဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။ဆရာတော်လည်းကသူကအချိန်မကောင်းမှန်းပြီးတော့ဒါကြီးတယ်ပေါ့။ဒီကကြတော့ဥဒရင်ခုံကျော်စစ်တော့ပေါ့အဲ့မှာခုံလည်းတင်လာပြီးဒီတော့ကျိုးသွားတယ်လို့တရင်ရထားတယ်ပေါ့အဲ့လိုမျိုးတရင်ရတယ်ဆိုဒီပြန်တောင်းဝန်ကြီးမှာဆက်ထားတာများတော့ဥဒရင်ဘဝနဲ့ခုံအချမှာဒီကအဲဟိုကကအပြင်ရောက်ပဲတင်လာတယ်သူတို့လူကရှိနေတာဆိုတော့ကိုတိပြီးသွားတယ်သဘောပါပဲကျိုးသွားတယ်ပြည့်ရက်တည်းကျွဲတယ်ပေါ့အဲ့မှာဆရာတော်ဟာဒီကနေ့ထိမန္တလေးဥပိုအချင်းထောင်ကိုရောက်မလာသေးဘူးလို့ထောင်တရင်ရင့်မြစ်တွေနဲ့နီးစပ်တဲ့မန္တလေးရှိနေတိုင်းဝိုင်းကပြောပါတယ်စစ်ကောင်စီစန့်ကျင်တဲ့ဆန္ဒပြပွဲတွေမှာအားတက်သရောပါဝင်ခဲ့တဲ့ဦးစံနီမာကိုစစ်ကောင်စီကပြစ်မှတ်ထားဖမ်းဆီးတာကြောင့်အသက်အန္တရာယ်အတွက်စိုးရိမ်နေကြတယ်လို့မန္တလေးတံခါးတော်တွေကမိန့်ပါတယ်ဆရာတော်အသက်ရှင်နေသေးရင်တော့ချုံနောက်ခံထားရနိုင်တဲ့နန်းတွင်းအခြေဆိုင်စစ်တပ်စစ်ကြောရေးစခန်းဟာဂျဟန်တံခါးတွေတောင်မချမ်းရက်ဆက်စွာညှဉ်းပန်းနှိပ်စက်တယ်ဆိုပြီးနာမည်ကြော်ပါတယ်စစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်ရပောင်း360ကျော်နေ့စဉ်ဆန္ဒပြခဲ့တဲ့မန္တလေးတန်ခါးတမကတပိတ်စစ်ကြောင်းဟာယာယီရထားရပါတယ်။ဒါပေမဲ့ရတဲ့နီလန်နဲ့ဆက်လက်တော်လှန်နေစေဖြစ်တယ်လို့တန်ခါးတမကကမိန့်ပါတယ်။အလားတူပဲစစ်ကောင်စီကပြုလုပ်ဖို့ရှိနေတဲ့ကစုံလပြည့်တန်ခါး1000ကျော်ဆွန်းဆန်စိန်လောင်းလှူပွဲကိုလည်းမန္တလေးမြို့ကတန်ခါးတော်တွေတပိတ်မှောက်ကြဖို့မန္တလေးတန်ခါးတမကကတိုက်တွန်းထားပါတယ်။ဘယ်တော့ဗျာရှင်လက်ထက်မှာလဲဒါတူတူလေးရောဆိုရှယ်တန်နဲ့ပေါ့ကြောက်ရင်တော့တပိတ်နောက်ခဲ့တဲ့တာရကားကြီးရှိခဲ့တဲ့တာရကားကြီးရှိခဲ့တယ်ပေါ့လေဆိုတော့ကကြတော့ဦးစင်းတော်ကြီးဒီလူတော်လည်းပါဘယ်လိုပြောမလို့တပိတ်နောက်တဲ့နဲ့ပေါ့မတန့်ရှင်းတဲ့လူဖြစ်တဲ့လူတွေရောအဲတပိတ်ကလူတွေရောတက်တဲ့အဲပြည်သူတွေရောဒုက္ခရောက်အောင်လုပ်တဲ့တကယ်မှာပါကာယပွဲခန်းသားတွေရောသူတို့ကဘန်းပြရတယ်ဆိုတော့ကကြတော့အဲ့ဒီပုံမှာဦးစင်းတော်နေနဲ့တပိတ်မောက်ဖို့ကိုတိုက်တွန်းလာပါတန်ခါတွေညီညွတ်ရမယ့်အချိန်ရောက်ပြီတော့ဒီတစ်ခါတန်ခါတွေမန္တလေးတန်ခါသူတွေအဲမန္တလေးတန်ခါသူတွေညီညွတ်ချိန်တက်မှာကြီးတော့ဘလောက်ပြည်ညီညွတ်တယ်ဆိုတာရေတန်ခါနဲ့ကြည့်သူမန္တလေးသူမန္တလေးသားတွေပေါ့နော်တန်ခါနဲ့ကြည့်သူဘလောက်ပြည်ညီညွတ်ချောင်းကိုပြရမယ်ချိန်ရောက်ပြီဖြစ်တဲ့အတွက်ကြောင့်ဆရာတော်တန်ခါတော်များအနေနဲ့ဒီစစ်ကောင်စီလောင်းမဲ့ဆန်းဆောင်ဆန်းလောင်းလူပွဲကိုစန့်ကျင်တဲ့ဘက်မှပေးဖို့ဦးစင်းတော်အနေနဲ့အထူးမေတ္တာရက်ခံတိုက်တွန်းချင်ပါတယ်လို့ပြီးခဲ့တဲ့ဆေဆိုးရလက်ထက်တုန်းကလည်းစစ်ကောင်ဆောင်တွေကတ်တဲ့စွန်းနဲ့အလှူကိုလက်မခံခဲ့ကြတဲ့ဆရာတော်ကြီးတွေရှိခဲ့ပြီးအခုလဲမတန်ရှင်းတဲ့အလှူကိုလက်မခံကြဖို့တိုက်တွန်းတာဖြစ်တယ်လို့မန္တလေးတံခါးတမကကမိန့်ပါတယ်ခင်ဗျာ။